Okay, then I wrote marketing, pardon, look for what is on the Gavi. I wrote sending marketing, yeah, say by today, SEO, but not set engine optimization. Sending optimization, oh, blue arm, wrong, swale, D Navy. I wrote a cool building and I'm a little are SEO, a component, you know, Georgia, SEO about party power and I don't know. SEO, I dig out all, use a shop with a keyword day, go visit a long and a sustained article.ကိုကအဲ့ကီးဝတ်တွေကိုကချိတ်ထားဖို့လိုတယ်ပြီးရင်ဗီတာတက်တို့နောက်ကိုယ့်ရဲ့ကွန်တန့်တွေကိုယ့်ရဲ့ပို့စ်တွေမှာကိုယ့်ရဲ့ဝက်ဘ်ဆိုက်တွေမှာကွန်တန့် optimizationတွေမှာပါဝင်အောင်လုပ်ဖို့လိုတယ်ဘယ်လိုထည့်ရမလို့ဆိုတော့ဒီလိုပုံစံလေးပေါ့နော်ဒီပါအေဒီအမ်ဆိုပြီးတော့ဟက်ဒရင်ဘိုင်းနေရှိမယ်အဲ့ဒီဟက်ဒရင်ဘိုင်းနေမှာဒီ ပေးချက်တိုက်တယ်အဲ့ဒီတိုက်တယ်တွေမှာကိုယ့်ရဲ့အဲဒီခုနကီးဝတ်စာသားတွေပါဝင်ဖို့လိုတယ်အဲ့ဒါဆိုရင်ယူဇာကဒီကီးဝတ်ကိုရှာတဲ့အချိန်မှာဒီပို့စ်ကိုဒီရအဒီရဲ့ပို့စ်ကိုထည့်ဆွင်းရနေတွေ့တယ်မယ်အဲ့လိုမျိုးနေတဲ့တို့ကအက်ဆီယိုကောင်းအောင်လုပ်ထားလို့ရတယ်အဲ့ဒါကတော့အန်ကာလင့်ကင်းပေါ့အဲ့ဒါကတော့ဘက်လင့်တွေပေါ့နော်အဲကိုယ့်ရဲ့အဒီကိုဟိုဝက်ဘ်ဆိုက်န
footer มา ਲੈ ကျွန်တော်တို့ကချိတ်ဆက်ထားဖို့လိုအပ်တယ်footer automation နောက်ပြီး site map တွေ ပေါ့နော် မှာ home ဆိုရင် home ရအောင် ဘယ်လိုဘယ်လိုဆာမျက်နှာတွေပါတယ် blog ဘယ်လိုဘယ်လိုဆာမျက်နှာတွေပါတယ် content တို့ about us တို့အဲ့လိုမျိုးဒီ menu ရဲ့ကျွန်တော်တို့ဟို set menu တွေတို့ပါတယ် အဲ့လိုမျိုး site map တွေနဲ့တို့ရှိဖို့လိုတယ် အဲ့တော့ကိုယ့်ရဲ့ website ကို social media platform တွေနဲ့ ချိတ်ဆက်ထားဖို့လိုတယ် ဒါမှသာ ကိုယ့်ရဲ့ website မှာ post တင်တာဒီ Facebook မှာပါသွားပြီးတော့ auto သွားပြီးတော့တက်နေမှာပေါ့နော် နောက် directory တွေမှာလည်းကိုယ့်ရဲ့အကြောင်းအရာတွေကိုသွားပြီးတော့ ချိတ်ဆက်ထည့်သွင်းထားဖို့လိုအပ်တယ်ပေါ့ ဒါတွေအားလုံးကကျွန်တော်တို့က SEO ရဲ့ component တွေကြီးပဲ ဟုတ်ကဲ့နော်